ကွန်ဂိုနိုင်ငံရေပိုင်နက်မှာငါးဖမ်းသင်္ဘောကြီးတွေနဲ့စီးပွားဖြစ်လွန်ကျွန်းဖမ်းဆီးလာရတာကငါးရှားပါမှုကြောင့်တပိုင်းတနိုင်ငါးဖမ်းသမားတွေငမန်းတွေကိုပို့ပြီးဖမ်းဆီးလာပါတယ်။ဒီလိုအကျိုးဆက်အဖြစ်ရှားပါငမန်းတွေမျိုးတုံးမှာစိုးရိမ်ရတဲ့အခြေအနေမှာရှိနေတယ်လို့တောရန်ကိလေသာမှောင်ခိုရှောင်းဝယ်မှုတွေတိုက်ဖျက်ရေးအဖွဲ့ Traffic ကတတိပေးလိုက်ပါတယ်။ Writer သတင်းကိုနန်းလောင်ကတင်ပြထားပါတယ်ခင်ဗျာ။ကွန်ဂိုသမ္မတနိုင်ငံမှာတနစ်တနစ်ဖမ်းမိတဲ့ရာနဲ့ချီတဲ့ငမန်းတွေကိုတောင်မန်တွေခုတ်ဖြတ်အယောင်ချနေကြသလိုတခြားရှားပါးရေသတ္တဝါတွေကိုလည်းယောင်ချနေကြတာပါဒီအတွက်လည်းရေရှည်မှာဆုံရှုံမှုတွေကြီးမားနေတာကြောင့်အနောက်အာဖရိကဒေသမှာငမန်းဖမ်းဆီးမှုကိုတင်းတင်းကြပ်ကြပ်ထိန်းချုပ်ဖို့ Traffic အဖွဲ့ကအော်ဟူလာတဲ့နောက်ဆုံးထုတ်ပြန်တဲ့အစီရင်ခံစာမှာတိုက်တွန်းတောင်းဆိုထားပါတယ်မနေ့ကကောက်ယူခဲ့တဲ့စစ်တမ်းအရာဒေသခံငါဖမ်းသမားတွေနေ့စဉ်ဖမ်းဆီးမိတဲ့ငမန်းနဲ့ငလိကြောက်ကောင်ရီဟာ400ကနေတထောင်ကြားမှရှိပါတယ်ကွန်ဂိုနိုင်ငံရေပိုင်နက်မှာတရုတ်ကုမ္ပဏီတွေအများစုဖြစ်တဲ့ငါးဖမ်းသင်္ဘောကြီးတွေကအကြီးအကျယ်ဖမ်းဆီးနေတာကြောင့်ဒေသခံငါးဖမ်းသမားတွေအတွက်ရွေးစရာလမ်းရှိတဲ့အခြေအနေနဲ့ကြုံနေရတာပါဒေသခံငါးဖမ်းသမားအယ်လင်ပန်ဂူကတော့မကြသေးခင်ကစားလို့ငမန်းကောင်းရင်တိတိတသားကြဆင်းသွားတယ်လို့ပြောပါတယ်အလေပေါ်ကွန်ပပရှေးဆန်ရကအရင်တော့ငမန်းအကောင်100 120ကနေ45 60 80လောက်ဖမ်းမိတဲ့အခြေအနေလည်းရှိပါတယ်။ဒါပေမဲ့တရုတ်ငါးဖမ်းသင်္ဘောတွေရောက်လာပြီးတဲ့နောက်အခြေအနေတွေလည်းပြောင်းကုန်ပါတယ်။တရုတ်လူမျိုးတွေငမန်းတောင်ဟင်းရီတွေကိုဈေးကြီးပေးပြီးတော့ဝယ်စားနေကြတာကြောင့်စီးပွားရေးအရငမန်းတွေအလွန်ကျွမ်းဖမ်းနေတဲ့အတွက်လည်းကမ္ဘာတစ်ဝှမ်းငမန်းကောင်ရီတွေအနေနဲ့များလောက်အောင်ကျဆင်းလာနေပါတယ်။ Hammerstedt နဲ့ Ray ငမန်းပေါက်လေးတွေကို15 ရက်ကမတန်တဆဖမ်းဆီးတပ်ဖြတ်နေကြတဲ့အတွက်ငါးဖမ်းပိုက်အသုံးပြုမှုဆိုင်ရာဥပဒေစည်းကမ်းတွေပို့ပြီးတော့ချမှတ်ပေးဖို့ Traffic ဖွဲ့ကလူလာနေပါတယ်။ဒါပေမဲ့လည်းကွန်ဂိုငါးလုပ်ငန်းဌာနကတော့ငမန်းတွေကိုစောင့်ကြည့်နိုင်ဖို့အတွက်ငါးဖမ်းသမားတွေကိုစောင့်ကြည့်ထောက်လှမ်းနိုင်တဲ့နေကရီယာနှင်းပြူဟာတွေမရှိဘူးလို့ပြောပါတယ်။ Notre souci aujourd'hui ကွန်ဂိုနိုင်ငံရေပိုင်နယ်ထဲကငမန်းမျိုးစိတ်တွေနဲ့ပတ်သက်တဲ့အချက်အလက်တွေမရှိတာကြောင့်ဒါတွေကိုစမ်းစစ်လေ့လာနိုင်မဲ့မိဖက်ဖွဲ့စည်းရေးမရှိတာကတက်တလောပြဿနာဖြစ်နေပါလေ။ငါဘယ်လိုဖမ်းရမလဲသိရမယ်ဘယ်လောက်များရှိသလဲဆိုတာမသိကြပါဘူး။ခိုင်မာတိကျတဲ့ကိန်းဂဏန်းတွေမရှိတာစောင့်ကြည့်စစ်ဆေးမှုတွေလုံလုံလောက်လောက်မလုပ်နိုင်တာနဲ့တရားမဝင်ငါးဖမ်းလုပ်ငန်းတွေရှိနေတဲ့အတွက်ပင်လယ်ထဲငါးမျိုးစိတ်တွေနဲ့ဒေသစီးပွားရေးလုပ်ငန်းအပေါ်အကျိုးသက်ရောက်မှုတွေအကြီးအကျယ်ပေါက်ပေါက်လာလိမ့်မယ်လို့လဲ Traffic ဖွဲ့ကပြောပါတယ်။ကျမနှောင်းလောပါ။